အားလုံးမင်္ဂလာပါကျွန်တော်ရဲ့မြန်မာနော်လေးပီဒီ အဒီမှာအလင်းရောင်အရင်ကြီးမများဘူးဆိုပေမဲ့နည်းနည်းလေးဟိုလောက်တယ်ပေါ့နော်ကျွန်တော်နည်းနည်းမှိတ်နေလို့နည်းနည်းလေးတင်လိုက်မယ်ပြီးရင် ပြီးလို့ရှိရင်ကျွန်တော်ကာလာလေးကိုသွားမယ်ကာလာလေးမှာကျွန်တော်ဒီမှာဒီကောင်ကတော့ရောင်ပြောင်းတာပေါ့နော်ကျွန်တော်ဒီကောင်မသုံးဘူးဒီကောင်လေးကိုနည်းနည်းသုံးထားလိုက်မယ်စီကြွေးရှင်းနေနည်းနည်းသုံးမယ်ပြီးရင်ကျွန်တော် အဲ့ဒါဆိုလို့ရှင်ကိုကဒီဘဲရောင်လွှမ်းနေတာလေပေါ့နော်ဥပမာအစိမ်းရောင်လွှမ်းနေတော့အစိမ်းရောင်ဘက်ကိုသွားပါပြီးရင်စီကြွေးရှင်းတင်လိုက်ပါဒါဆိုလို့ရှင်အစိမ်းရောင်ပို့လွှမ်းသွားမှာပေါ့နော်ဒါအစိမ်းလွှမ်းနေတော့အစိမ်းဘက်ကိုသွားပါပေါ့နော်ကျွန်တော်ပြစင်းလေးလွှမ်းလိုက်မယ်အမ်ပြီးလို့ရှင်ဒီမှာဒီကောင်လေးရှိသေးတယ်အမ်ဓာတ်ပုံဘေးလန့်လေးညှိလိုက်မယ်နည်းနည်းလေးပဲတင်
ตัวเนี่ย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 เนี
ပြီးတော့ဒီအဝါပေါ့နော်အဝါရောင်းကတော့ကျွန်တော်ဒီဘက်ဂရောင်းကအဝါဘက်ကိုသွားရင်းနေဆိုရင်တော့ဒီကောင်ကိုအဝါဘက်ကိုလျှော့လိုက်ပေါ့နော်တကယ်လို့မအစိမ့်ဘက်ကိုသွားရင်းနေဆိုရင်တော့အစိမ့်ဘက်ကိုသွားလိုက်ပေါ့ကျွန်တော်အစိမ့်မဲ့တော့ဖြစ်တဲ့အတွက်ဒီကောင်လေးကိုနည်းနည်းလေးတင်ပြီးတော့ ညို့ညို့လေးဖြစ်သွားမှာเนาะဒီမှာเนาะဒါမူရင်းပုံစိမ့်ညို့လေးဖြစ်သွားမယ်ပြီးရင်ဒီကောင်လေးဒီကောင်ကြတော့ကျွန်တော်အပြဒီဘက်ကိုသွားရင်အပြဘက်ကိုတန်းသွားမှာအဲ့တော့ဒီဘက်ကိုလျှော့လိုက်ပြီးရင်စကျူရေးရှင်းကိုလည်းနည်းနည်းလျှော့လိုက်မယ်လူမီနက်စ်ကိုလည်းနည်းလျှော့မယ်ဒါမျိုးလေးဖြစ်သွားမယ်အပြကြတော့အပြကြတော့ဒီဘက်ကိုသွားလိုက်မယ်โอเคပြီးရင်စကျူရေးရှင်းနည်းနည်းတင်သူအပြအောင်ရှိရနေနေ
Okay, as I said, the only. I'm sure the only. And the only mobile, or the only target later. Be a fatty woman. Fatty woman, that char, the muddy, 2 year, who get that moody bono, build your machine, and the body alley are the. Who lying a quick a cocky, a pian, singing the only, but we get down, but the only don't have one. As in general, the only, and nearly with him, eh? Being the gong. The gong of bony jewel. Nearly the name, be all. ဒီကောင်လေးကိုနည်းနည်းတင်ပို့ပြီးစိုးသွားအောင်လို့ပါ။အင်း။ပြီးဒီကောင်လေးကိုနည်းနည်းလေးရှော့မယ်ဒီမှာ။အဲ့တော့ဒီကောင်တို့လည်းနေရာဒီမှာ။သူကဒီလိုလေးနော်။အဲ့ဒီလိုလေး။အဲ့တော့ကျွန်တော်နည်းနည်းလေးရှော့လိုက်။ဗီလေးတွေဝါသွားအောင်။ဒါမှလူကပို့ပြီးတော့ကြီးလာ။ပြီးရင်ကျွန်တော်ဒီမှာဖက်နက်ကအယောင်ပြောင်းသွားရင်နော်။အဲ့တော့ကာလာလေးကိုပြန်ဝင်မယ်။ဒီကောင်လေးမှာနည်းနည်းလေးကျွန်တော်အယောင
to a few young bagos or the only in nature. Gabby, we ain't did it, ma.
masking noise reduction လေးကို နည်းနည်း လေး တင်လိုက်တော့ အသားရေ လေး ဆိုရင် မြုပ် တွေ ပါ ထား မှာ နည်းနည်း ကြောက် အဲ့တော့ နည်းနည်း လေး တင်လိုက်မယ် ပြီးရင် noise reduction ကို နည်းနည်း လေး တင် Okay ရပြီ ရပြီ ဆိုရင် ဒီကောင် copy လေး ယူလိုက်မယ် ပြီးရင် copy setting အမှန်ချက် လေး ပေးလိုက် ပြီးရင် တခြား ပုံကို paste ချလိုက်မယ် ဒါတော့ ဒီလို မျိုး ပုံ မှာ live ဖက် မှာ မဟုတ် ဘူး เนาะ ဘာလို့ လဲ ဆိုတော့ ဒီကောင် ချပြမယ် ကျွန်တော် ပုံစံချင်း မတူ ဘူး ပေါ့ เนาะ तू က ဒီ မျက်နှာ တွေ မှာ ဆိုရင် ဒီမှာ မြုပ် လေး တွေ ပါလာမယ် အဲ့ဒါ ဆိုလို့ ရှိရင် noise reduction ကို တင်လိုက် အဲ့ဆို ပိုပြီး smooth ဖြစ် သွားလိမ့်မယ် ဒီ နှစ်ခု ပေါ့ เนาะ တွေ့လား yeah you know okay ပြီး another ပုံ ဆက်မယ် ဒါ မျိုး ပုံ လေး ဆိုတော့ light paste setting another ပုံ ထပ် ဆက်မယ် okay another ပုံ ပြီး another ပုံ okay ရပါပြီ ဗျ ဒါတွေကတော့ကျွန်တော်အရင်ပြထားတဲ့ပုံတွေပါဒီလိုမျိုးပုံတွေလည်း light တော့ light တယ်အဲဒီမှာဆိုလို့ရှိရင်မူရင်းပုံကိုရအောင်လုပ်လိုက်မယ်ပြီးရင်ကျွန်တော် paste ချကြည့်လိုက်မယ်ဒါမျိုးလေးဖြစ်သွားမှာပေါ့โอเคဒီနေ့ညဗီဒီယိုလေးကတော့ဒီလောက်ပါပဲဗျကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်အဲကျွန်တော်ဒီဗီဒီဟိုပါဘောနော် Lightroom DNG လေးကိုတော့ကျွန်တော် description မှာကျွန်တော်ဗီဒီယိုရဲ့ description မှာ link ချပေးထားပါမယ်အဲဒေါင်းလုဒ်မရတဲ့လူတွေလည်းကွန်မန့်မှာမရတဲ့အကြောင်းလေးတွေပြောပေးကြပါကျွန်တော်ရအောင်လုပ်ပေးပါမယ်အားလုံးပဲ good night ပါဗျာ